ကျောင်းသားကျောင်းသူများတန်တန်းသူတန်တန်းသားများအားလုံးစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းတို့နဲ့ပြည့်စုံကြပါစေ။ကဲဆရာတို့ဒီနေ့သင်မယ့်အကြောင်းအရာကတော့ဂရိတန်သမိုင်းမော့အခန်းနှစ်ပကံကြီးမှုအမွေနေ့ရဲ့၄ကျင့်ခန်းမော့ဆရာတို့ဆရာတို့အရှင်းမှာသူနဲ့သက်ဆိုင်တဲ့အကြောင်းအရာပိုင်းတွေကိုပြောပြပြီးဆိုတော့ဆရာတို့၄ကျင့်ရမေးခွန်းနေပေါ့။ဘာလဲဆိုရင်ဆရာတို့ဘလပြေမေးခွန်းဖြစ်
ကျွန်တော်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 ကျ
就写了孤僻压力去买的，不敢孤僻压力不行，不敢谁，所以人家谁不记得过快乐快家难言，写了零牛零渣快家难买的，不敢跟谁里面孤僻压力不来嘛，快乐有家苗过天天不说家的，写了俺那边嘛苗都对呀吧的，真都有家的去买的。不敢跟叫他苗族过过来巴掌的，引出他比，假如密码有没有的，密码安排，密码巴掌的，引出他家巴比。不敢跟说嘛，这里不啊，这里阿来嘛呀，过来帮着人，出家的帮着人，就得主动去去巴的。假如别的朋友嘛，都看的，表弟的，给的呀，那这肯定个帮着你呢。假如至少他家的，不管嘛，假如不的，假如巴都进，别来嘛的。确定我这里，我来找嘛，叫苗的帮月，假如至少他进去的。对的，就把人的美女姑娘你给我来明白唱的呀，来的来姑娘嘛，这家国会给了老师就明的呀，就是他们的迷了去把人打扰我们好吧，迷了去把人呢怎么样，你们要也不能够嘛，过来也不能够来住的，按照那边也不能够来住吧的，只要不给人家这样行啊，把你们那些不是没了这么蒙古不行，过来那不不干那样的我那些奶奶要来的，假如哎这嘛，假如你留比这老嘛顾不了他们说的母国兵居住你吧的，那假如哎嘛，假如你这边没这样呀，没顾不了说的没这样，假如不干那样的江湖一出差了对呀，不干那样的俺的假如对来讲没那这嘛，也不老干那样一样嘛，过来我靠到下路牛狗地上盖吧的，地里必须要去吧的。那个你们下路什么时候表演干嘛？来牛上那牛戏的，母人来呢，但来说比那牛戏吧的。那个你路过的地方，过来对一些人哈，也把这对下的牛的米多耶，一些人哈也把那个对下的。这是他们的不打巴扎过出奇妙，别的盖都过来没。山呀不走外的过来比如跟伟大的被他弄那没山呀吧。不敢听嘛，不来姑姑苗都对呀的里面的姑吧。各路的高粱都各的嘛，高粱嘛胡桃是呀路，不会来比较培养阿祖国，所以培养李祖国是呀路，记住姑姑比如里面的姑比亚的都对呀吧的。不打有把的我不敢去的。过来都可怜是呀路那班。干了月底要多少干嘛了？新都手比表来比较好吧的，培养新部手比较好吧的，那么假如新都手比较吧的，不敢跟假如二三二位不人报名呢，培养不来的给的啊，过来半年呢，假如天准备着不做他家人，应该一般去吧的，不知道不啊？其实呢，这里边过来三亚假如新都有抓的过来培养的嘛，对呀的，假如明目人三亚新都有抓。那你如果这样真正有抓的有几笔了，不敢跟妈把咱母王叫你老年比的，把老的把老年的比老年比的出来定来骂的，他们这样的说等我们嘛也都抓的过来叫啥我给我们嘛，把你家的把他离把他的也都抓的抓叫我们还不敢骂，所以说他们叫他们别走呢我不要骂的，苗子的文艺队嘛，苗子的培养队嘛，所以说不说他的抓叫我们苗子的叫啥都靠不着，所以说也都在的如果说这是他们也打扰下载功能比大家下载功能就是要靠吧的。对于这里面去的不过一批一批嘛，所有批啊一下
ကွက်လက်ဇေရီတွေဖြစ်ပါတယ်ဆရာတို့ဒူလုံးရှိပုံဇေရီတွေဖြစ်ပါတယ်ဒါကြောင့်မလို့ဗကံကြီးအစောပိုင်းဇေရီတွေဟာဆရာတို့သိခစ်တွေဟာပုံကိုယူကြပါတယ်အာရဏဂူမယားမှာဇေရီရန်1000မုတ်ပေါင်းကွက်လက်နဲ့လမ်း3000ဆိုပြီးတော့စာဆိုတစ်ခုရှိပါတယ်ဇေရီရန်1000မုတ်ပေါင်း1000လမ်း3000ဆိုပြီးတော့ဆရာတို့ဇေရီတို့တစ်ခုရှိပါတယ်တပည့်သူဘုရားကြီးဟာကွက်လက်ရှိတဲ့ဂူဘုရားကြီးဖြစ်ပါတယ်
ခဲ့ပါတယ်နရတုမင်းကတရားကိုပွဲတော်မူခဲ့ပါတယ်မွန်ဂိုယူကြောင့်မူပြီးဆုံးရင်ဆရာတို့ပီကင်းကိုပေါ့နော်မွန်ဂိုဘင်ရင်ရှိတဲ့ပီကင်းကိုဘဒူးကိုဆရာတို့ဆွေလွတ်ခဲ့လေစစ်ပြင်းကြီးစကားဆိုဖို့အတွက်ယဟန်ဒိတာပါမောက်ကိုဆွေလွတ်ခဲ့ပါတယ်လင်းမြေသာကြောင်းတဲ့ကြီးကိုဆရာတို့ကွက်လက်ကဒရိုင်းနှစ်ထပ်ကာယံပြီးတော့တိဆောက်ခဲ့တယ်အနန္တသူပေါ့ဆရာတို့ဟောရနဲ့ရပါပြီဆိုရင်အနန္တသူရလို့ထပ်ပါအနန္တသူအနန္တသူရဆိုရက်နော်ဆိုတာတည်ထောင်ခဲ့ပါတယ်ဖောင်းရဲ့အချက်တွေရှိသောကွက်လက်ကိုဗကန်ခစ်ကအထွတ်လို့ခေါ်တယ်ငပြောဘူးလို့ခေါ်ပါတယ်ငပြောဘူးမှရပ်ပါတယ်ထီးနှန်းတင်တဲ့ထီးတင်တဲ့စနစ်မရှိဘူးဒလိမထွန်းကားသေးပါဘူးဓမင်းရေးကူဘုရားကိုကဘာကူလာသမကအဖွဲကြီးရဲ့ယူနက်တိုအဖွဲကြီးကကွက်လက်ခုနှစ်မှာကဘာရင်ကျင်းမှုအကွယ်နေ့အဖြစ်အသိမှတ်ပြုခဲ့တယ်2019ခုနှစ်မှာဖြစ်ပါတယ်မြန်မာမြန်မာကွက်လက်ဟူသောမြို့ပြမင်းနိုင်ငံတွေဟာဗကန်မင်းနိုင်ငံရဲ့အယူအပြိုင်ကိုဆရာတို့အားကောင်းလာတယ်ပင်လယ်ဖြစ်ပါတယ်အဲ့မှာဆရာတို့အသင်္ကေယရာသသင်းကြံတရားသူဆိုပြီးတော့ဆရာတို့မင်းကြီးဆိုချမ်းညီတော်ကြီးညီတော်တော်ဦးเนาะဆရာတို့အပြိုင်ကြံပေါ်ပေါက်လာပါပြီဗကန်ကြီးကျောင်းသားတွေရေးထိုးတဲ့အခါမှာကွက်လက်အသင်္ကေယများကိုရေးထိုးကြတယ်၄တောင်အသင်္ကေယဖြစ်ပါတယ်အိန္ဒိယနိုင်ငံဘက်ကရှိတဲ့မြန်မာအကြေအုံယူတဲ့အတွက်ကြောင့်မလို့၄တောင်ပုံစံနဲ့ရေးထိုးပါတယ်။ဒါကြောင့်မဟိန္ဒူဘာသာတွေရဲ့စကားကိုကြည့်ကြည့်ပါ၄တောင်ပုံစံဖြစ်ပါတယ်။အောက်ပါတော့ကနေ၃ခုပေတစ်ခုရွေးပေါ့။ဗကဲမှာဆရာတို့မင်းဆက်ကွက်လက်စိုးစံခဲ့တဲ့ဇာတ်သွင်ကျမ်းကြီးမှာပေါ်ပြထားတယ်50နဲ့50ဘယ်ကနေယူလာလဲဆိုရင်သမုတ်တရစ်မင်းကနေစယူတာပါနောက်ဆုံးစောနစ်မင်းအထိပါ။ဆရာတို့ဗကန်ကြီးစီမားရေးကကွက်လက်ဆက်ခရိုင်ကိုအခြေပြုတဲ့ဈေးပွားရေးကြောက်စဲရှိတဲ့ဆက်ခရိုင်ကိုတဆက်ခရိုင်ကိုဆရာတို့ဆက်တခရိုင်ကိုအခြေပြုတဲ့ဈေးပွားရေးဖြစ်ပါတယ်စိုက်ပျိုးရေးဖြစ်ပါတယ်ဗကန်ရဲ့အသက်မွေးညောင်းလောက်ကိုင်းသူများကိုကွက်လက်မျိုးခွဲခြားတာ၅မျိုးခွဲခြားထားပါတယ်ကျန်စင်သားမင်းကဗုဒ္ဓဘာသာကိုအထူးချီးမြှင့်ပေးသလိုကွက်လက်ဆိုင်ရာပူဇော်ပတ်သက်ပွဲတွေကိုလည်းပြုလုပ်ခွင့်ပေးတာဗိဒ္ဓနိုးဆရာတို့ဆိုင်ရာပူဇော်ပွဲတွေကိုလည်းဆရာတို့ပြုလုပ်ခွင့်ပေးထားပါတယ်ဗကန်ရဲ့တာလိကအဆောင်အုံတွေကိုဆရာတို့ကြည့်မယ်ဆိုရင်ကွက်လက်နဲ့ကွက်လက်ဆိုပြီးတွေ့ရတယ်ဇေဒီနဲ့ဂူဗျာဆိုပြီးတွေ့ရတယ်ဇေဒီဆိုတာအပြင်ဘက်ဂူဗျာဆိုတာအတွင်းဘက်ဖြစ်ပါတယ်ဗကန်ခင်မှာဗုဒ္ဓဇင်းနုတော်အများဆုံးကိုကွက်လက်ဇင်းနုတော်များဖြစ်တယ်ဆရာတို့တမလင်ကွေဇင်းနုတော်တွေဖြစ်ပါတယ်ဗကန်ဂူဗျာအတွင်းရှိနိုင်ငံစည်းပကြီးမျိုးစားတွေကိုကြည့်မယ်ဆိုရင်ဗနမျိုးခွဲခြားလို့ရတယ်၄မျိုးခွဲခြားလို့ရတယ်ဗကန်ခင်ကြောက်တာအများစုကိုဆရာတို့ပြည်မြာပါဠိဆိုတဲ့ဘာသာလေးမျိုးကလေးကဘာဘာသာနဲ့အဓိကအများဆုံးရေးထိုးတာလဲဆိုရင်ဗကန်ဆိုမြန်မာဘာသာနဲ့အဓိကရေးထိုးတာတယ်ဗကန်ကဥက္ကာရဂူပြားတွေကိုတိရှောက်တဲ့အခါမှာကွက်လက်ကိုအသာပေးသောကြောင့်အဆောက်အုံတွေကမြေမှာဝင့်နေတဲ့ကဲဆိုထင်ရတယ်ဆရာတို့အလျားလိုက်မြင်းကိုအနောက်ဆရာတို့ဒီအလျားလိုက်မြင်းကိုဦးစားပေးတဲ့အတွက်ကြောင့်မလို့မြေမှာဝင့်နေသလိုထင်ရတယ်။နောက်ပိုင်းတွေမှာဒေါင်လိုက်ကိုဦးစားပေးတဲ့အတွက်ကြောင့်မလို့ဓမေယံကြီးတို့တပ်ပေညူလို့ဟာဆရာတို့မြင့်မြင့်ထွားထွားကြီးတွေဖြစ်နေပါလေ။ဖြည်စည်းကောင်းဇေဒီကိုကွက်လက်ကအပြီးတိောက်ခဲ့တယ်။စတင်ခဲ့တဲ့မြင်းကအနောရနာမြင်းဖြစ်ပါတယ်။တို့ဆိုမပြီးမဲနဲ့နိုင်ငံဆိုင်ခဲ့တဲ့အတွက်ကြောင့်မလို့ဆောလုံးမင်းနဲ့တက်ပြီးတော့နောက်မင်းဖြစ်တဲ့ကျန်စစ်သားမင်းကြီးလက်ထက်မှာကဆရာတို့ဖြည်စည်းကောင်းဇေဒီကိုပြီးခဲ့ပါတယ်။နေ့ဒီလူတွေနေဒီလူတွေတည်တဲ့ဖျားရည်တို့နာမည်တွင်တဲ့အတွက်ကြောင့်လို့ဆရာတို့အရှင်းမှတင်ခဲ့ရတယ်အနုမာနန္ဒဆိုတဲ့အပေါ်မှာဆရာတို့တကိုးကြီးတာချွေကြီးအောင်ဆိုတဲ့အစိုးရတစ်ခုရှိပါတယ်နေဒီလူတွေတည်ရဲ့လို့ဆိုကြပါတယ်အရှင်ရဂူမရရဲ့ဉာဏ်တော်မြင့်ဟာဘလောက်ရှိလဲဆိုရင်168ပြည်ဖြစ်ပါတယ်ဘယ်ကမှာတွေ့ရတဲ့ဘုရားရဲ့အနဲ့ဉာဏ်တော်အမြင့်ဆုံးဟာတပ်ပေညုဂူဘုရားပဲဖြစ်ပါတယ်ဘယ်ကမှာငကိနေရသူမင်းကြီးတည်ထောင်ခဲ့တဲ့ဘုရားကကွက်လက်ဘုရားဖြစ်တဲ့ဓမယံကြီးဘုရားဖြစ်ပါတယ်။ဗကံမူကိုယ်တို့ကျူးကျော်မှုကိုတရုတ်မတန်းနေတဲ့ကွက်လက်ကျောက်စာတွေမှာပေါ်ပြထားတဲ့မင်္ဂလာရည်ဒီတွင်းမှာတွေ့ရတဲ့ကျောက်စာမလို့မင်္ဂလာရည်ဒီကျောက်စာလို့ခေါ်ပါတယ်။
ပကံမျိုးရောင်းမှာကျတော့တကားကွက်လက်ကူထားပြီးတော့မျိုးရိုးပြင်မှာမျက်တော့တိကျောက်ထားတယ်လို့ရဲစပယ်ရန်နေမှာပေါ်ပြထားတယ်ဆက်ကူတိကျောက်ပါတယ်တို့တော်စရာတို့အချင်းအချင်းတို့တစ်ခုပဲကြံပါတော့တယ်တရပါတကားဖြစ်ပါတယ်ပကံကစွာစပြိုးနေမှာမျိုးစုံပြိုးပြင်မှာကျဲနောက်ပေါက်လာတဲ့စရာတို့ဒီပြိုးမင်းတွေကိုကွက်လက်ကိုပြောင်းရွှေ့ဆိုင်ပြူတာဖြစ်ပါတယ်လေကွက်တွေကိုပြောင်းရွှေ့ဆိုင်ပြူတာဖြ
င်မရှိဘူးကျွန်းလေးကိုညစ်ပယ်ထားခြင်းမရှိပါဘူးဘဂံကကွက်လက်ထွန်းကန်းတဲ့တော်လဲအခြားယူဝါဒတွေကိုနှိမ့်ကွခြင်းမရှိပဲအခြားတွေကခွင့်ပြုပေးထားတယ်ဒါတို့ထေရဝါဒဗုဒ္ဓဘာသာထွန်းကားတဲ့အထုတော်နှစ်ကိုဝယ်တဲ့လူတွေရှိတယ်ပြမရကိုးွယ်တဲ့လူတွေရှိတယ်ဘလူဝမှာဆရာတို့ပြစ်ပယ်ထားခြင်းမရှိဘူးဆရာတို့ဒန်းလူရည်လူဆက်ဆံခဲ့ပါလေဗကံကင်းမှာကွက်လက်ကူကိုအများလုံးတွေ့ရတယ်ဆရာတို့ကကုဒံကောရကောကတ္တပဂေါရမလို့ခေါ်တဲ့ဝင့်လေပြီးတဲ့ဘုရားလေးစုကိုရည်စုတဲ့လေးမျက်နှာကူဘုရားကိုအဓိကတွေ့ရပါတယ်ဗကံကြီးမှာဆရာတို့ကွက်လက်ရေထွက်ကပုံပုံများပြတယ်တရားစင်းသူအုပ်စင်းသူတဲကျောက်စင်းသူဆိုတဲ့နေရာမှာအုပ်စင်းသူအဓိကများပြပါတယ်ဗကံကြီးကျောက်သားအများစုမှာကွက်လက်ရေထိုးထားတဲ့ကျောက်သားတွေပဲဖြစ်တယ်ဆရာတို့တမြင်လာတဲ့ရေထိုးထားတာတွေများပါတယ်အန္တရာဂူပြရဲ့ပန်ရက်ပုံဟာကွက်လက်ပုံစံဖြစ်တယ်ဆရာတို့ချက်ချင်းတပ်ပုံဖြစ်ပါတယ်သဗ္ဗညုဂူပြရဲ့ဉာဏ်တော်မြင့်ဟာဘလောက်ပေဖြစ်လဲဆိုရင်200နဲ့တပင်ဖြစ်ပါတယ်ဓမ္မယဉ်ကြီးကိုဘုရားမှာဆရာတို့ဈဉ္ဉပလံကွက်လက်ခုနဲ့အာယုံကံ၄ဘက်ပါပါတယ်ဈဉ္ဉပလံနှစ်ထပ်ရှိပါတယ်တရမြို့သားကြောသားကိုကွက်လက်သွဲနဲ့ဆရာတို့ဗကံမင်းတင်မြောက်တယ်ရွှေနှန်းရှင်ဘွဲနဲ့တင်မြောက်ပါတယ်ဆစ်ရှုံးသွားပြီနော်ဗကံနိုင်ငံရဲ့အမိကိုကြောက်စာတွေမှာကွက်လက်ကြီးလို့ခေါ်ဆိုခဲ့တယ်အရိမတနာပူရမိတော်ဗကံလို့ဆိုတဲ့အတွက်ကြောင့်မလို့ဆရာတို့အရိမတနာပူရလို့ခေါ်ပါတယ်ဗကံတေသမှာတရားကျင့်တွေတရားကျင့်မှုအတွက်ကွက်လက်တွေကိုတိဆောက်ခဲ့တဲ့ဥမင်တွေကိုတိဆောက်ခဲ့ပါတယ်။ဗကံကျင့်မှာအများဆုံးထူးထောက်တဲ့ဗုဒ္ဓရုပ်ပွားစင်းလူတော်တွေကကွက်လက်ရုပ်ပွားစင်းလူတော်တွေဖြစ်တဲ့ဘူမိပတ္တမုဒ္ရာပုံစံဟန်ဖြစ်ပါတယ်။ဗကံရဲ့ကျောင်းတော်တွေကိုရေးထိုးတဲ့အခါမှာကွက်လက်အခိယာရင်နဲ့အများစုရေးထိုးတာတွေ4000အခိယာရင်နဲ့အကြီးကအများစုရေးထိုးတာတွေအန္တနာဂူဗျာလမ်းသုံးမြောင်ရဲ့အတွင်းပလန်ဟာကွက်လက်တွေပြားဖူးမြောင်ဖို့အတွက်ဖြစ်ပါတယ်ဆရာတို့ယဟန်တန်ကပြီးရင်ဆရာတို့မိညီမင်းသားမင်းမူတန်းနေပြီးရင်ဆရာတို့အပြင်ကတော့တာမန်လူတွေလည်းဖြစ်ပါတယ်ဒါဆိုရင်ဆရာတို့တမိုင်းပါသာရဲ့ကိုရှည်ရှည်ဝဝပြေတာနဲ့တူတူလိုရင်းပြေတာပိုကောင်းနေဒါဆိုရင်ဓမ္မုတ်တမတ်ပေးဆရာတို့တူတူလိုရင်းမိကုန်းလေးတွေကြည့်ရအောင်မန္တန်ရာသူဝင်ကြီးရဲ့ပေါ်ပြချက်အရဗကံကိုမိသူစတင်တည်ထောင်ခဲ့ပါသနည်းသမုဒ္ဒရေမင်းဆိုတဲ့မင်းကစာပြီးတည်ထောင်ခဲ့တယ်။တေခိတရာ sorry ပြုမင်းဆက်တို့ကနေဆင်းသက်လာတဲ့မင်းဖြစ်ပါတယ်။ဂျာလဝင်ကျဲအထောက်အထားတွေအရဗကံမှာဆရာတို့မင်းဆက်ပေါင်းဘလောက်စူးစံခဲ့တယ်။50နဲ့50စူးစံခဲ့ပါရဲ့။တိပိစရာမီသောမြို့တည်ခဲ့သောမင်းအမိကိုဖော်ပြပါတေလရောင်မင်းဖြစ်ပါရဲ့။ဆရာတို့တိုက်တိုင်မင်းဟာမိတိမြို့တစ်ကိုတည်ခဲ့သည်နီးတန်ပဝရီဟူသောမြို့တော်ကိုတည်ခဲ့ပါရဲ့။ဗကံကြီးကျောင်းစာတွေမှာဗကံနိုင်ငံရဲ့အမိကိုမိခဲ့သောသုံးနှုန်းသားပါသနီးအရိမတနာပူရလို့သုံးနှုန်းသားတယ်ဗကံဆိုရဲကျောင်းစာထောက်ထားရေအရဗကံကြီးမှာထီးနန်းစိုးဆယ်ခဲ့တဲ့မင်းဆက်အတိအကျ40ရှိပါတယ်အနော်ရနာမင်းစောကနေနောက်ဆုံးစောနှစ်မင်းကြီးယူပါတယ်အနော်ရနာမင်းကြီးမိသည့်ဒေသကိုအုပ်ချုပ်ရေးပုံထဏပြုလို့ရနိုင်ငံတော်အဖြစ်တည်ဆောက်ခဲ့သနီးပြည်ကသူ့မိခွန်းနဲ့တော့ရှင်နေသေးတယ်ဗကံဒေသဖြစ်ပါဗကံရဲ့ဇီဝရဲကမိတိနယ်မြေကိုအခြေပြုသောစိုက်ပျိုးရေးဖြစ်သည်နီးကြောက်စဲဆက်တဲ့ခရိုင်ကိုအခြေပြုသောစိုက်ပျိုးရေးဖြစ်ပါလေဗကံကမှာဆရာတို့စိုက်ပျိုးရေးအတွက်မိတိမြင့်တွေကိုအာတူအကူအထာပြုခဲ့သည်နီးဆရာတို့စမုံမြင့်ပန်းလောင်မြင့်ဇော်ကြီးမြင့်မြင့်ငယ်မြင့်အမှားမှာပန်းလောင်မြင့်နဲ့ဇော်ကြီးမြင့်ကဆယ်တွေကိုဆရာရှိမှာပြောခဲ့ပြီးပြီဗကံကမှာဆရာတို့မြေယာအကျဲဝန်းကိုပေါ်ပြဖို့အတွက်မိတိအတိုင်းတာကိုဆရာတို့အသုံးပြုခဲ့သည်နီးပဲဆိုတဲ့အတိုင်းတာကိုအသုံးပြုပါလေဗကံကမှာကျွန်တော်တို့အသက်မွေးကြောင်းလောကညိုမျိုးစားဘလောက်ပွဲထားလဲဆိုတာကြောက်စာဒီမှာဘလို့တွေ့ရလဲ၅မျိုးခွဲထားတယ်တမားရထောက်ဓာရီရဗကံခင်မှာကျော်စုမျိုးစားဘယ်နှမျိုးရှိလဲ၄မျိုးရှိရပြန်စင်သားမင်းကဗုဒ္ဓဘာသာကိုမိကဲဆိုချီးပေးအချင်းမြောက်ချင်းမြအားပေးခဲ့သည်နီးကျွန်တော်ဒါတော့ရှည်သွားပြီပေါ့ပိဋကသုံးဘုံဝန်ဆူဆောင်ခြင်း
ဗုဒ္ဓဂါယမှာရှိတဲ့ပြည့်စည်နေတဲ့သာသနာသာသနာသာသနာသာသနိကအစအုံတွေကိုဆရာတို့ပြုပြင်ပေးခြင်းစတာတွေကိုဆောင်ရွက်ခဲ့ပါတယ်။ဇေဒီနဲ့ဂူပိယဘယ်လောက်กว่าလဲ။ဂူပိယအတွင်းပိုင်းကိုလှက်လှယ်သွားလာရပြီးတော့ဇေဒီတွေကအမြင်အမြင်ဆရာတို့လှက်လှယ်ဖူးမြော်ရတာဖြစ်ပါတယ်။ဗကံကိမှာတွေ့ရတဲ့ထင်ရှားတဲ့ဥမင်တွေကိုပေါ်ပြပါကျန်စစ်သားဥမင်တရုတ်ပြေးဥမင်နန္ဒမညာဥမင်ပြီးရင်ဆရာတို့ကြောက်ကူဥမင်ငှက်ပြတော်ဥမင်တွေပဲဖြစ်ပါတယ်။ဗကံကြီးမှာရေးပါရဲ့တော်ကြောင်းတွေကိုပေါ်ပြပါရှင်မာသတ္တဝါသောကြောင်းပုံစီတော်တော်ကြောင်းတို့ပဲဖြစ်ပါတယ်။ပြီးရင်ဆရာတို့ဗကံကြီးမှာဗုဒ္ဓရုပ်သားတော်တွေရှုထုတ်တဲ့အခါမှာမုဒ္ဒရာပုံစံမင်းမျိုးတွေ့ရတယ်၊၁၀မျိုးကန့်တွေ့ရပါတယ်။ဗကံကြီးဂူပြားတွေအတွင်းမှာတွေ့ရတဲ့နိုင်ငံစီးပကြီမျိုးစားမင်းမျိုးရှိလေ၄မျိုးရှိတယ်ဗကံကိ950ဇန်နိဘတ်တော်ဒီကိုကျတော်မိတိဂျေရီမှာတွေ့နိုင်သည်ဖက်လိုက်ဖျားနှစ်ရှင်မှာတွေ့နိုင်ပါတယ်ဗကံကိကျောင်းစာရေးမှာတက္ကရိရေးတိုးတဲ့အခါမိတိအင်္ဂါရများပြည့်စုံအောင်ရေးတိုးကြသည်ခုနှစ်လရက်နေ့ဆိုတဲ့အင်္ဂါ9ရက်ကိုပြည့်စုံအောင်ထိုးကြတယ်ဗကံကိနေမင်းသားတွေတွေ့ရတယ်ဖျားတွေကိုပေါ်ပြပါခေမာဝရဇေဒီ9မျက်နှာဇူလာမနီတောင်နီမြောက်ဟူနီတမုနီဖျားကုလားဖျားဓမ္မရာဇိကဆိုရဲဖျားတွေမှာဆရာတို့တွေ့ရပါတယ်ဗကံခေဦးနဲ့ခေနောင်းကာလစံမူနာပြဖို့အတွက်လက်ရအကောင်းဆုံးဘိဓုကာနုပညာဒုက္ခမလက်ရအပြည့်ဝဆုံးပြောပါဆိုရင်အာနန္ဒာဖျားကိုလက်ညှိုးထိုးရမှာပါပဲရွှေစည်းကုံဇေဒီအတွင်းနဲ့အပြင်ရာမုတ်ဝဲရာမှာမိတိဘိဓုကာလက်ရတွေကိုတွေ့နိုင်သည်ဒွါရပလနဲ့ရှင်သက်ရုပ်ပြီးတော့ဆရာတို့လက်ဆယ်ပဲပါနေရုံနဲ့ငကားရုပ်စုတွေဖြစ်ပါတယ်ဆရာတင်တော့ကတခုလိုသွားပါလေဆရာပြောပြမလို့ဆိုပြီးတော့ရည်ရွယ်ထားပြီးမေ့သွားတာဒါရပါလာနဲ့ဆိုတာဒရာရဆိုတာတကားကိုပြောပါလေနောက်တစ်မျိုးဆရာတို့ပါဠိရဒရာဆိုတာကအဝင်အဝအထွက်ပေါက်တွေကိုပြောတဲ့အတွက်ကြောင့်ပါလာဆိုတာစောင့်ရှောက်သူဖြစ်ပါတယ်တကားကိုစောင့်ရှောက်သူနောက်တစ်မျိုးပြောရင်ဒရာရပါလာနဲ့ဆိုတာအဝင်ဝဂိတ်တွေကိုဆရာတို့ဒီလိုမျိုးအထွက်ပေါက်ဂိတ်တွေအဝင်ဝအထွက်ပေါက်ဂိတ်တွေကိုစောင့်တဲ့နတ်မင်းကိုဆိုလိုပါတယ်။ဒါကြောင့်မလို့ဒရာပါလာနတ်လို့ဆိုပါတယ်။ဒရာပါလာနတ်အကြောင်းကိုဆရာနောက်အခန်းသုံးကြရင်ဆရာတေချာပြောပြပါမယ်နော်။ပြောဖို့အရှိမကြံခဲ့လို့ဒရာပါလာနတ်ဆိုတာနောက်ပြီးရုပ်ထုတွေကိုလည်းပြပါမယ်။အန္တရာဂူဘီယားကိုဗကန်ကိမှာဘိဓုကလက်ရအမြောက်ဆုံးဂူဘီယားလို့ဆိုနိုင်ခြင်းဟာအဘဲကြောင့်နီအန္တရာဂူဘီယားမှာကျောက်စစ်ဗန်းတော်လက်ရအင်္ဂလိပ်ပန်ပန်းတော်လက်ရစင်ကွင်းလက်ရတစ်သားပမှုလက်ရပပဲလက်ရစတဲ့ဘိဓုကလက်ရမျိုးစုံကိုတွေ့ရလို့ဗကန်ကိမှာဘိဓုကလက်ရအမြောက်ဆုံးဂူဘီယားလို့ဆိုနိုင်တယ်ဗကံနေတော့မှရှိတဲ့ဘုရားရှင်နဲ့ဉာဏ်တော်မြင့်ဆုံးဘုရားကိုပေါ်ပြပါမိတိမင်းကတီထားကိုကိုယ်တော်မူခဲ့သည်တပည့်ညဂူဘုရားပြပါရင်ဆရာတို့အရှင်းပါပြောခဲ့ပြီဖြစ်တော်လဲထည့်ပြီးတော့ပြောလိုက်ပါဉာဏ်တော်မြင့်ပေနေရတဲ့တပည့်ဖြစ်တဲ့အတွက်ကြောင့်မလို့တပည့်ညဘုရားဟာအကြီးဆုံးအဲဆိုဉာဏ်တော်မြင့်ဆုံးဖြစ်ပါတယ်ကျန်စရာမင်းကြီးရဲ့မြေတော်အောင်စီသူမင်းတရားကြီးကတီထားကိုကိုယ်တော်မူခဲ့ပါတယ်ဗကံကိမှာတွေ့တဲ့အကြီးအမားဆုံးဂူပြားကိုပေါ်ပြပါမိတိကုနစ်တယ်မိတိမင်းကတီထားခဲ့တဲ့နိဓမယံကြီးဖြစ်ပါရဲ့ဒုမာဓမယံကြီးအញ្ញံမှာတပ်ပြီးညူလို့ပြောတာဟုတ်နောက်ဆရာတို့1150ပြည့်နှစ်နရသူမင်းကတီခဲ့တယ်တရားနရသီကပရိမေမုံကိုရုနဲ့စစ်ပင်ကြီးစကားဆိုဖို့အတွက်ပီကင်းမြို့ကိုဆရာတို့ဘယ်လိုကိုဆေလွတ်ခဲ့တယ်လဲယဟန်ဒီတာပါမောက်ကိုဆေလွတ်တယ်အင်းဗကံကိအင်းအကျဆင်းလာတဲ့အခါမှာမြင်းဆိုင်ဆရာတို့မက္ကရာပင်လယ်မြို့တွေမှာမိသူတို့အားကောင်းလာတဲ့ရှင်ကြီးအောင်သုံးဦးဖြစ်တဲ့အသင်ခေရာသာသင်းကျန်တီးရသူတို့အားကောင်းလာတဲ့ဓမ္မယံကြီးဂူပိယကိုရူနက်စကိုဘကြီးကဆရာတို့မိသည်ခုနှစ်ကဘာရင်ကျင်းမှုအမွေနေ့ဖြစ်သင်မပြုခဲ့သည်နီ2019ခုနှစ်ဖြစ်ပါတယ်ဗကံတေသမှာဇေဒီပရိုးတွေနဲ့ပတ်သက်ပြီးထင်ရှားတဲ့စာချုပ်တစ်ခုကိုပေါ်ပြပါအနုမအာနန္ဒဒုမဓမ္မယံညံမှာတပ်ပြီးညူကျန်ရစာကြိုးဖော်ပြကြီးဆိုရင်တော့လဲဝင်ရိုးတန်တဉဏ်ညံဗကံဖျားပေါင်းဆိုပြီးတော့ဆရာဆိုပြအောင်မှာပြီးရင်ဆရာတို့ဝါဝါဝင်းရေချိုးစင်းဆိုတာရှိပါသေးတယ်ဝါဝါဝင်းဆိုတော့ကွက်ကိုတွက်ကြည့်ပေါ့နော်ရေချိုးစင်းဆိုတာကအေအော်ရီမြစ်ကန်းနမှုမှာတည်ထားသောဖျားတွေဒီမြစ်ကဘာပြိုတဲ့အတွက်ကြောင့်လို့ဖျားတွေကရေချိုးစင်းတာမဟုတ်ပါဘူးမြစ်ထဲကိုကျသွားတာကိုစာကြိုးချိုးထားပါတယ်ဝါဝါဝင်းရေချိုးစင်းစာအုပ်ထဲမှာပါတဲ့စာချိုးအကြောင်းပြောပါဆိုရင်တော့အနုမာအနန္ဒဒုမာဓမ္မယံ
ညံမှာတပ်ပေညူပေါ့တခြားပြင်ပစာရိုးတွေပြောပါဆိုရင်တော့လဲဝေဩဇံတညံညံတကံဖျားပေါင်းဒါမှမဟုတ်ရင်တော့ဆရာတို့ဝါဝဝင်းရေချိုးစင်းဆိုပြီးတော့အခြားသောစာရိုးတွေရှိပါသေးတယ်ကျောင်းဆရာတို့အခန်းနှင့်ဘာသာရပ်ကိုသင်ကြားလို့ပြီးပါပြီနောက်မှာဆရာတို့အခန်းသုံးလို့ခေါ်တဲ့အလယ်ခေတ်ယဉ်ကျေးမှုဆရာတို့ညောင်ရမ်းခေတ်တို့အရကံလေသာရခိုင်လေသာပြည့်တဲ့မြောက်ဦးတွေအကြောင်းကိုဆရာတို့သင်ရမှာဖြစ်ပါတယ်ဆရာဆရာမများကျောင်းသားကျောင်းသူများအားလုံးသမိုင်းဘာသာရပ်မှာထူးကျွံကျွမ်းကျင်တက်မြောက်ကြပါစေခင်ဗျာ